အခုလာမယ့်ရွေးကောက်ပွဲမှာတနင်္ဂနွေနေ့အတိုင်းအတာရဝင်ရောက်ရှင်ပြိုင်တဲ့ကိုယ်စားလှယ်လောင်းဦးရီဟာလက်ရှိအာဏာရမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ပြီးရင်အများဆုံးဝင်ပြိုင်တဲ့ပါတီဟာနှင်းစီပါတီလို့လူများခေါ်ကြတဲ့ညညတော်ဒီမိုကရေစီပါတီပဲဖြစ်ပါတယ်အဓိကအတိုက်ခံလို့ပြောကြတဲ့ပြည်ခိုင်ပြုတ်ပါတီထက်နှင်းစီပါတီကကိုယ်စားလှယ်လောင်းဦးရီပုံများနေတာပါနောက်တစ်ဆယ
ဒီကနေ့ကျွန်တော်တို့ကမြန်မာနိုင်ငံကိုပြောဆိုခဲ့ပါတယ်။တနင်္ဂနွေတိုင်းနာအနေနဲ့ရက်ွက်ကြီးရွာတိုင်းမှာပါတီရဲ့ကြေးကျုံဖွင့်ထားတဲ့လူတူကဆိုပါတယ်။ပါတီဝင်တွေကိုငွေကြေးထောက်ပံ့ပြီးစီယုံရေးတွေလှုပ်ဆောင်နေတဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေတဲ့အပေါ်မြန်မာနိုင်ငံကမေးမြန်းခဲ့ပေမဲ့ပါတီကငွေကြေးထောက်ပံ့မှုတွေမလုပ်ဘဲပါတီရုံးကွက်အတွက်လိုအပ်တဲ့ကိစ္စတ
ဒါပေမဲ့ပါတီရဲ့အောက်ခြေရကြီးအစဉ်စီယုံရေးမှုတွေကိုမြန်မာနိုင်ငံကမေးမြန်းရမှာတော့ရကြီးစီယုံရေးမှုတအုပ်ကိုလာစဉ်ထောက်ပံ့ကြေး 3 ကရပြည်နယ်ရိုင်းကွန်မြို့နယ်အတွင်းကဒေါက်တာနော့ကြေးရွာရဲ့နှင်းစီပါတီစီယုံရေးမှုတအုပ်ဖြစ်တဲ့ဦးမောင်စင်ကတော့ပါတီကပေးတဲ့ထောက်ပံ့ကြေးတလောက်ကိုငွေ3000ရရှိတယ်လို့ဆိုပါတယ်။သူ့အနေနဲ့နှင်းစီပါတီကိုကြေးရွာတင်းကလူတွေထောက်ခံဖို့လိုက်လံပြောဆိုစီယုံရတယ်လို့လည်းဆိုပါတယ်။ ပါတီဥက္ကဋ္ဌဥကြုံမြင့်ဟာရွေးကောက်ပွဲတော်ဝင်ရောက်ရှင်ပြိုင်မှာမဟုတ်ပါဘူး။ပါတီဥက္ကဋ္ဌဥကြုံမြင့်ဟာနာမည်သုံးခုရှိပြီးသူ့ကိုမိုက်ကယ်ကျော်မြင့်ဟွာဟုလို့ခေါ်သူတို့ကချင်တိုင်းသားနာမည်ဖြစ်တဲ့စကုံဆုံးဆောင်လူလဲခေါ်ကြပါတယ်။ဥကြုံမြင့်ဟာ2019ခုနှစ်မှာဖမ်းဆီးအရေးယူခံရပြီး2000ကြာပြီတနည်းတော့အကြာမှာပဲမန္တလေးအိုးဘုံထောင်ကနေထွက်ပြေးလွတ်မြောက်သွား
2010 ယူကော်ဝဲမှာ မဲဆန္ဒ နဲ့ 80 လောက်ဝင်ရောက်ရှင်ပြန်ခဲ့ပေမဲ့ တရားမှ အနိုင်မရရှိခဲ့ပါဘူး 2013 ခုနှစ်မှာ မြန်မာနိုင်ငံကို တရားဝင်ပြန်ဝင်လာပြီး 2015 မှာတော့ ဦးကျော်မြင့်ဟာ UDP ပါတီရဲ့ တရားဝင်ဥက္ကဋ္ဌဖြစ်လာခဲ့ပါတယ်
ကုချုံမြင့်ဟာယူဒီပီပါတီဥက္ကဋ္ဌတရားဝင်ဖြစ်လာပြီးတဲ့နောက်ကုမ္ပဏီသုံးခုကိုလည်းယင်းနှိမ့်နှောင်းနှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနတိုက်ခိုက်မှာမှတ်ပုံတင်ကထူထောင်ခဲ့ပါတယ်။မြန်မာကျော်ယင်းနှိမ့်နှောင်းနှံမှုအဖွဲ့ကုမ္ပဏီလီမိတက်မြန်မာကျော်အစိုးရနေပညာကုမ္ပဏီလီမိတက်နဲ့မြန်မာကျော်ငွေကြေးကုမ္ပဏီလီမိတက်တို့ကိုထူထောင်ခဲ့တာဖြစ်ပါတယ်။ အခုလာမယ့်နောက်20ရွေးကောက်ပွဲအတွက်ကိုတော့မြန်မာနိုင်ငံသားတွေအားလုံးတနည်းဝင်ငွေ7300ချောင်းသိန်းတရက်ဝင်ငွေ7300ရရှိစေရမယ်။အာဏာရပါကငါးနှစ်အတွင်းစင်ကာပူနိုင်ငံထက်တာစီရမယ်။ရွာတိုင်းကတိယာလန်ခင်းပေးမယ်စတဲ့ကြွေးကြော်ချက်တွေနဲ့ရွေးကောက်ပွဲဝင်ပြိုင်မဲ့နှင်းစီပါတီဟာတနင်္ဂနွေလုံးမှာကိုယ်စားလှယ်လောင်း1200ဒီဇက်3ဦးဝင်ပြိုင်ပါပါ။နောက်ပြီးတိုင်းပြည်အာဏာရပြီးတဲ့နောက်
Party, Ugra Usone, Nancy Party, Manage, Nanga, Yimanja, Bo, Megon Tosarido, Shinibare, come here.